Però avanti il problema è Electromagnetic and Construction Engineering, EDMEC 205, General Civil Engineering, Structure Engineering, Sabi, Sabi, Shear and Torsion Stress. ရှော့ပြအားနဲ့လိန်အားဆိုတာဆိုရင် the shear stress ကြောင့်อ่ะဗာလဲဆိုရင်ဒီမျက်နှာပြင်ကိုเนาะဒီရိုးရိုးတက်တက် force ကဒီမျက်နှာပြင်ကိုဒီလိုတိုက်ရိုက်ပဲအောင်နေအဲ့ဒါဆိုရင်ဒါเนาะ you compressive stress ဖြစ်ဖြစ်เนาะနောက်ပြီးတော့เนาะဒါဆိုရင်ဖိတာဆိုရင် compressive stress ဒီဆွဲတဲ့ဟာဆိုရင် torsion stress ဖြစ်တယ် shear တော့ဒါရှော့ပြအားရှော့ပြအားဆိုတာဗာလဲဆိုရင်တက်ရောက်တဲ့မျက်နှာပြင်ကိုသူကအပြိုင်ဖြစ်နေတယ်ဒီမျက်နှာပြင်ကျနေတယ်ဒီမျက်နှာပြင်လည်းဒီလိုဖြတ်သွားတယ်ဖြတ်သွားကောင်ဒီမျက်နှာပြင်မှာခံနေတဲ့အာအဲ့ဒါရှော့ပြတ်အာเนาะအဲ့လိုရှော့ပြတ်အာဖြစ်တယ်သူ့ဘာလို့ရှီယားလို့ခေါ်တယ်အဲ့တော့အာတက်ရောက်လို့တဲ့ဒီမျက်နှာပြင်မှာဖြစ်တဲ့ရှော့ပြတ်အာဖြတ်တော့တဲ့အာဟောပါလို့ဆိုရင်အာရှီယားစွဲလို့ခေါ်တယ်အဲ့တော့ရှီယားစွဲမှာဆိုရင်เนาะအရာဝတ္ထုတွေမှာရှီယားစွဲတန်ဖိုးရှိတယ်အဲ့ရှီယားစွဲတန်ဖိုးကရိုးเนาะ compressive stress ဟိုလေးနဲ့ကွာခြားမှုရှိတယ်ဒီမှာဆိုဒီတော့ရှီယားဆွဲကတန်ဖိုးကိုဖော်ပြထားတယ်အလူမီနီယံတို့နော်ဘရတ်တို့မိုက်စီတို့ရဲ့သူတို့ရဲ့ရှီယားဆွဲတန်ဖိုးတွေကိုအဲ့မှာဖော်ပြထားတာတွေ့တယ်အဲ့ဒါနဲ့ပတ်သက်လို့ရှီယားဆွဲကလည်းထို့အတူပဲယူအားဆိုရင် stress ကနော်ဘလို့လက်ရရ stress ဆိုတာ force ကိုမှ area နဲ့စာတယ်ဒါ stress ရဲ့ equation force ကို area နဲ့စာရင် stress ရတာဖြစ်တယ်အဲ့တော့ဒီမှာ area ကြီးလို့ရှိနေတယ်တို့တရားတဲ့ဖို့က F တွေ့ area A ရှိတယ်ဆိုရင် stress ကဘာလဲရှိလို့ F ကို A နဲ့စာရတယ်ညီတယ်ရှင်းရကြတော့ဒီမျက်နှာပြင်ဒီလိုရှိတဲ့မျက်နှာပြင်မျက်နှာပြင်ကိုရှော့ပြတ်သွားတာရှော့ပြတ်သွားတဲ့အားကိုတော့ရှော့ပြတ်သွားတဲ့ area နဲ့စာရင်လည်းပဲရှင်းရ stress ကိုရတာဖြစ်တယ်เนาะ equation ကတော့အတူလို့ပေါ့ရှော့ပြတ်တဲ့အားကိုเนาะရှော့ပြတ်တဲ့ area နဲ့စာရတယ်ဆိုရင်ရှော့ပြတ်ခံတဲ့ area နဲ့စာရတယ်ဆိုရင်အဲ့ဒါရှင်းရ stress ကိုရမှာဖြစ်တယ်အဲ့တော့ဟောဒီမှာဆိုရင်ဒါဒီเนาะ problem ကိုကြည့်လိုက်တယ်ဆိုရင်ဒီတန်းဒီမှာစအဝိုင်းရှိတယ်သူ့အဝိုင်းကိုမှနော်တစ်ခုခုနဲ့ဥမာပြည့်နော်စက်ကူဖောက်ဆက်လို့ဟာမျိုးပေါ့လေစက်ကူဖောက်ဆက်လို့ဖောက်ထက်လိုက်ဆိုရင်နော်ဒီစက်ကူဖောက်ဆက်ကဖောက်ပါတယ်စက်ကူဖောက်ဆက်နဲ့ဖောက်လိုက်ဖောက်ပါတယ်အဲ့ဒီဖောက်ပါတဲ့ဒီ area အဲ့ဒီ area နဲ့ပတ်မှာရှိတဲ့ shear stress ကိုတွေ့ရမယ်အဲ့တော့နော်အဲ့ဒီမှာဘယ်လိုလဲဆိုရင်12 mm ဒဏ်ရာရှိတယ်တောက်ရှိတယ်ဒါ mice 3ဆိုပါလို့ဒီ mice 3ကိုသူကဖောက်ဆက်နဲ့ဖောက်လိုက်ဖောက်ဆက်နဲ့ဖောက်လိုက်လို့ဆိုရင်အဲ့ဒီ mice 3ရနေပြီးတော့ဘလောက်ဒဏ်ရာရှိမလဲဆိုရင် 12 mm ဒဏ်ရာရှိတယ်နောက်တစ်ခါအဲ့ဒီတစ်ခုရဲ့အထူကဘလောက်ရှိလဲဆိုရင် 6 mm အထူရှိတယ်ဒီအထူက 6 mm ရှိတယ်အဲ့ဒါနဲ့ပတ်သက်လို့เนาะဘာကိုတွေ့ရမလဲဆိုရင်เนาะအဲ့ဒီမှာလိုအပ်တဲ့ force ကိုတွေ့ရမယ်အဖို့ဆိုတော့တွေ့တဲ့ခါမှာအဲ့ဒီနော်ဒါကဘာလဲဆိုတော့ mice 3ဖြစ်တယ်အဲ့တော့အဲ့ mice 3ရဲ့အများဆုံးခံနိုင်တဲ့ shear stress ကဒီမှာပေးထားတယ်ဒီဇာတ်မှာပေးထားတယ် mice 3ရဲ့အများဆုံးခံနိုင်တဲ့ stress ဒီ360နော် newton per millimeter square ရှိတယ်ဒီမှာ mice 3ပေးထားတယ် mice 3ကအများဆုံးခံနိုင်တာ360 newton per millimeter square ရှိတယ်အဲ့တော့ shear stress ကနော်အဲ့ဒီမှာရှိတဲ့အများဆုံးခံနိုင်တဲ့ stress ကဘာလဲဆိုရင် 360 newton per millimeter square အဲ့တော့တို့က area တွေ့မယ် area ကြတော့ဘယ်လိုခဲ့လို့ဆိုဒီ area ကဒီ circular shape ရှိနေတယ်သူ့ရဲ့နော်သူ့မှာရှိတဲ့ဒီ area အဲ့တော့ area ဆိုတော့တို့လို့ဆိုဒီအရာအတရားရဲ့ circle frame ကိုတွေ့ရမယ် circle frame ဆိုရင် pi a 2ထားပြီးတာပြီးတော့မှဒီအထူလေးကိုတွေ့ရမယ်အဲ့လို T အဲ့ဒါဆိုရင်အဲ့ area ကိုရအောင်ဒါကဘာလဲဆိုရင် shear stress ဖြတ်ခံတဲ့ area ဒါ shear area ပေါ့တော့အဲ့တော့ပိုင်ကြတော့ 3.14 ဒီကတော့ဘယ်လောက်လဲ12 mm ပေးထားတယ်
thickness က 6 mm ပေးထားတယ်ဆိုရင်အဲ့မှာ shear area တွက်လို့ရမယ် shear area က 226.2 mm ဆိုပေးရတယ်အဲ့ပြီးတော့မှအဲ့ဒါဆိုရင် shear stress force ကိုတွက်မယ် force ဆိုရင်နော် stress multiply area အဲ့တော့ force က stress က 360 ဟိုက 226.2 အဲ့ဒါဆိုရင်ဒါဘယ်လောက်ညူတန်ရမလဲဆိုရင် 81.4 ကီလိုညူတာဆိုတာရတယ်ဒါပါလဲဆိုရင်အဲ့လိုနည်းနဲ့တော့ shear stress ကိုတွက်လို့ရတယ်အဲ့တော့ဒီ shear stress ကဒီတန်ပြားကို mice ကိုဖောက်တဲ့ခါမှာဆိုရင် mice ကတော့အထူးเนาะ 12 mm diameter ရှိတဲ့ mice ကို 6 mm ရှိတဲ့အထူးရအောင်ဖောက်ဖို့အတွက်ဘယ်လောက် force လိုမလဲဆိုရင်အဲ့မှာ အဲ့ဒီ mice ရဲ့ shear stress က 300cc ရှိတယ်ဖောက်လို့အဲ့တော့အဲ့ဒါကိုမှဒီဖြတ်သွားတဲ့ဒီ area ဒီပတ်လေ area ဆိုရင် pi d into t အဲမြောက်လိုက်တယ်ဆိုရင်လိုအပ်တဲ့ force ကိုရမှာဖြစ်ဒါဆိုရင် shear stress တွက်ချက်ဒီပဲဖြစ်တယ် နောက်တစ်ခါတော့ shear stress ကိုတွက်မယ်ဒီလိုเนาะတန်ချောင်းနေဖို့ချောင်းနေနှက်ချောင်းနေရှိတယ်ဒီမှာအဲ့ဖို့ချောင်းရှိတယ်ဥမာเนาะအဲ့ဒီမှာဒါတခုဒါနာဖန်ထားတယ်ပြီးတော့မှဒီမှာတတ်သွင်းထားတယ်ဝက်ကိုဆိုးနေဖြစ်သွင်းထားတယ်အဲ့ဒါဆိုဒါဒီလိုပစ္စည်းမျိုးเนาะဒီလိုတန်ချောင်းရှိတယ်ဥမာဒီ ဘာဦးနဲ့ဆိုးသွင်းထားလဲအဲ့လိုဆိုးသွင်းထားတဲ့ခါမှာဆိုရင်ဘာဦးဒီမှာ force ကိုပေးလိုက်တယ်ဟိုဘက်ဒီမှာ force ပေးလိုက်တယ် force ကိုပေးလိုက်ရင်ဒီဝက်ဦးရဲ့အပေါ်မှာရှော့ပြအားတက်ရောက်ခံနေရတာဖြစ်တယ်အဲ့တော့အဲ့လိုရှော့ပြခံအားတက်ရောက်ခံနေတဲ့ရှော့ပြအားကိုလည်းပဲဘယ်လိုတွေ့ရမလဲဆိုဒီဝက်ဦးရဲ့ area เนาะဒီမှာရှိတဲ့ဒီ area လေး ဒီပိုင်းရဲ့ area ကိုတွက်မယ်ပြီးတော့အဲ့ area ကိုမှာ force နဲ့စားမယ်အဲ့တော့ shear stress လို့ပါဆိုရင် force ကိုမှာ area နဲ့စားရတဲ့ညီရယ်အဲ့လိုနဲ့တွက်တာဖြစ်တယ်ဒါဆိုရင် shear stress တော့တွက်တဲ့ညီဖြစ်တယ်အဲ့တော့ဒီမှာဆိုရင်เนาะ steel pin ရဲ့ diameter ဘယ်လောက်ရှိလဲဆိုရင် 10 mm ရှိတယ်ဒါဒီ pin diameter ဒါ steel ဘလောက်ရှိလဲဆိုရင်ဒီ pin diameter သည် 10 mm ရှိတယ်။ steel pin diameter 10 mm ရှိတယ်။နောက်တစ်ခုက maximum force က 11.3 kN ရှိတယ်။အဲ့တော့เนาะ shear stress ကိုရှာရမယ်။ shear stress ကိုရှာရမယ် safety factor ကိုရှာရမှာဖြစ်တယ်အဲ့ဒါကိုရှာရမယ်ရှာမယ်ဆိုတော့ဆက်စားရေးကဘယ်တော့မှဆို area အတွက်မယ် area အတွက်မယ်ဆိုရင်เนาะဒါကလည်းဘာလို့ဆို steel ဖြစ်တယ်အဲ့တော့ area အတွက်လိုက်လဲဆိုရင် area ကဒီ diameter ဒီ pin ရဲ့ diameter pin diameter ဒီလိုရှိရဆိုပါဆိုအဲ့ diameter ကို force ကဒီလိုဖြတ်သွားတယ် pin diameter pin diameter ကဘယ်လောက်ရှိလဲဆိုရင် 10 mm ရှိတယ်ဆိုရင်ဒီ pin ရဲ့ area ကိုရှာလိုက်မယ် area ကဘာလဲဆိုရင် pi/4d² အဲ့တော့ pi/4 ဆိုရင် pi က 3.14/6 2/4 area 10² ရှာလိုက်တဲ့ဆိုရင်အဲ့မှာ area ရမယ် area ကเนาะအဲ့တော့ဒီ area ဘယ်လိုရှိလဲဆိုတော့ဒီ pin ကနှစ်ဖက်ဖြတ်သွားလား ဒီပင်ကဒီဘက် area ကိုဒီဘက် area ကို area နှစ်ဖက် तू ကနော်ရှော့ပြတာခံရနေရတယ်။ရောက်လို့အဲ့ area နှစ်ဖက်ရှိရင်ပင်မှာရှိရင်ဖြတ်တဲ့ခါမှာပင်ဒီဘက်ပိုင်းရောဒီဘက်ပိုင်းရောနှစ်ဖက်ဖြတ်တာနှစ်ဖက်ဖြတ်တဲ့အတွက်နှစ်နဲ့ထပ်မြောက်အောင်ပဲ။ area နှစ်ဖက်ဖြတ်တဲ့အတွက်အဲ့တော့နှစ်ဖက်ဖြတ်တဲ့ခါနှစ်နဲ့မြောက်တယ်ဆိုရင်154mm2 154mm2ရမယ်။ရရတော့မှအဲ့မှာဆိုရင်တို့က shear stress ရဲ့ F ကို F ကတန်ဖို့ပြောမယ်ဒီမှာ shear stress F
force ကမှ area နဲ့စားမယ်အဲ့တော့ force ကပေးလာတယ်ဘယ်လောက်ပေးလာလဲဆိုရင် force က 11 by 3 kN area က 100 ft ဆားလိုက်တယ်ဆိုရင်အဲ့မှာเนาะရတဲ့เนาะ strike ကဘယ်လောက်ရမလဲဆိုရင် 72 MPa ရမယ်72 MPa ရတယ်ဆိုတော့ဒါတကယ်ပေးတဲ့ strike เนาะဒီဟိုအဆုံးမသတ်အထိပေးတာမဟုတ်ဘူးဒါပေမဲ့ street ရဲ့ shear strike ကဘယ်လောက်ရှိလဲဆိုရင် street ရဲ့ ultimate shear strike ရဲ့အကြောင်းကဒီမှာပေးထားတယ် c ဆိုရင် 300 ကဲ 6 ft ရှိတယ် mile speed ဟောဒီဇာမှာ mile speed ကဘယ်လောက်ပေးထားလဲဆိုရင် 360 เนาะ newton per millimeter square ရှိတယ်ရောမလို့ c ရဲ့ shear strike ကဘယ်လိုလဲဆိုရင် 300 cc ကိုထည့်လိုက်မယ်အဲ့မှာ CSR ဆွဲကဒါကပါလဲဆိုရင်နော်အာတိတ်မိတ်စာ CSR ဆွဲရှိတယ်အာတိတ်မိတ် CSR ဆွဲUSS ဘလောက်ရှိလဲ360 MPa အဲ့တော့ safety factor ကိုအဲ့ရနေပြီးတွက်လို့ရတယ်Ultimate shear stress ကိုတကယ်အခုအသုံးပြုနေတဲ့ operation shear stress နဲ့စာမယ် Ultimate shear stress က 360 operation shear stress က 72 ရှိတဲ့အတွက် safety factor ဒီ USS ကိုမှ F နဲ့စာမယ်အဲ့တော့ USS က 360 force က 720 72ဖြစ်တဲ့အတွက်အမှ safety factor ဆိုရင် 5 ကိုရမှာဖြစ်တယ်ဒါကဘာလဲဆိုရင် shear stress နဲ့ safety factor ကိုတွက်တဲ့နည်းပဲဖြစ်တယ်ရစင်ပါစင်ဒီပုံစံအားဖြင့် shear stress ကိုတွက်တဲ့နည်းပဲဖြစ်တယ်။အဲ့တော့အဲ့လို shear stress ကိုတွက်ပြီးတော့မှเนาะအဲ့ရနေပြီးတော့ safety factor ကိုလည်းအဲတွက်လို့ရလာဖြစ်တယ်။ဒါ shear stress ကိုတွက်တဲ့နည်းဖြစ်တယ်။အဲ့တော့အပြာလားဖြင့်အဲ့လို shear stress ကိုခံနိုင်ဖို့အတွက် area ဘယ်လောက်ရှိမလဲ။เนาะအဲ့ဒါကိုလည်းပြန်ပြီးတော့เนาะနောက်တစ်ပိုင်းကပြန်တွက်လို့ရတယ်။ဒီလိုနောက်ဘုံကတော့ဘာလဲဆိုတော့ဒါအခုကเนาะ area ပေးထားပြီးတော့မှ shear stress တွက်တာ။เนาะ shear stress ကိုပေးထားပြီးတော့မှเนาะအဲ့ shear stress ကိုခံနိုင်ရမယ်เนาะ area ကိုပြန်တွက်တာ။ဘာကြောင့်လဲဆိုတော့ design လုပ်တဲ့အခါမှာဆိုရင်နော်တမတ်တဲ့ shear stress ရှိမယ်အဲ့ဒီ shear stress ကိုမှခံနိုင်တဲ့ area ကိုတွက်ဖို့လိုတယ်ဒါ area ကိုเนาะဟိုခုနပြောလေဒီပုံစံပါလဲဆိုရင် shear stress ပေးထားတယ် shear stress ပေးထားပြီးတော့မှเนาะဟို area တွေပါလေ force ပေးထားမှ shear stress တွေ့တာနောက်က shear stress ပေးပြီးတော့မှเนาะဘာလို့ဘာတဲ့ area ရှိမလဲအဲ့လိုပြန်ရင်းလဲတွေ့တဲ့ဟာပုံစံလာအောင်မယ်နောက်ဘာလို့ရှိလဲဆိုရင်เนาะ shear stress ကိုပေးထားမယ်ထာမီတာရှာခိုင်းမယ်အဲ့ဒီကောင်မှာ shear force က 4.5 kN ပေးတယ် shear force ကပေးထားတာဘယ်လောက်ပေးထားလဲဆိုရင် 4.5 kN ဆိုတာပေးထားတယ် shear force ကနောက်တစ်ခါအဲ့ shear force အမို့ပေးထားပြီးတော့မှနော်ဘာလို့ရှာမလဲဆိုရင် overlapping strip of metal over metal နှစ်ခုကเนาะ overlapping ဖြစ်နေတယ်ဒီ metal ကเนาะ
โอบาเล็กเพียงเลยดูแลทุกอย่างโอบาเล็กเพียงเลยอ่ะตัวโบราณเลยชี้ยาโพซ่าโพไวไฟซ่ากิโลนิวตันสว่าไปได้มาเราเตะเอาเลยชี้ยาโพซ่าโพไวไฟกิโลนิวตันไปได้เอริกามาเนาะเราเรียกว่าสเวก้าพลังชีพเลยสุดเลยในนี้เมกะปาสเกชี้เลยไอ้เราบ้าอุชยามเลยสุดเลยเนาะเอริ Mais si vous êtes terminé jamais. Mais si vous êtes terminé. Tu es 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 terminé. ตัวบอลลูนเลยส่วนคุณเอาปุ๊กซ่าได้ไหมเนาะเอเรียก็เลยตัวอะไรเดเอเรียก็เราชิมเลยส่วนเนาะเอเรียชิอาโฟสกูมาเนาะเอควาเนซ่าได้ไหมซึ่งเอเรียลงจริงเลยส่วนชิอาโฟเอฟก้าเนาะเอฟไอเอเอเราเอฟกูลงจริงเลยเอลงจริงเลยส่วนเอฟกูเอฟเนซ่าไหมเอเราเอฟก้าเตะออกมาเลยโฟสกูไปกิโลนิวได้ชีเลยโฟไปไฟ เทวาตรีสเวกาโรนายดีเมตาปาสเกลเอาเมกาปาสเกลเทวิตัวละชิ้นอาบีเอเรียอีบราวยามเลยส่วนฟิฟตี้มิลลิเมตรสแควร์สวายามเอเรียเอาอาบีสุโรมาเอาบล็อกแทนมิดาเทมเลยเอาซิงเกชิอาเนาะซิงเกชิอาพิมเอาซิงเกชิอาส่วนเอริมาเนาะไปไปโฟร์ดีสแควร์ เอ็ดดีมาเนาะไปไปโฟร์ดีสแควร์เอ็ดดาก้าฟิฟตี้เนี่ยยี่เดียวดีดาบูเปล่าอย่างเลยส่วนเอ็ดมาโฟร์เนี่ยฟิฟตี้ผมเนี่ยวิโดมาไปเนี่ยซะสแควร์รูปชาร์ไลเอ็ดดาเดนมีดาเปล่าอย่างเลยส่วนเซเว่นไปไนท์มิลลิมิตรสวยงามเลยเอาส่วนเอ็ดมิลลิมิตรชี้เดียวโบตัวถ้ามาดูส่วนชี้ยาโบตัวไปดาบูมาเนาะเปล่าเดนมีดาชี้เดเนาะเอ็ดดาว พวกตัวว่าไม่สวยเอาพอเพียงแล้วไอ้เชียร์พวกเดียวสวยในการค้ามาสิ่งที่พวกเดียวค้านายอะไรไอ้ค้านายมุ่งด้วยไอ้พวกเราแทนมีอาชีพอะไรสวยที่พวกท่านได้ตัวรู้อย่างละเช่นเดียวไอ้เราแล้วทุกคนจะเอาเปล่าเลยสวยเชียร์โมจูล่าออริจินัลดีเชียร์โมจูล่าออริจินัลดีตัวไหนเชียร์โมจูล่าออริจินัลดีสวยที่เราชี้ได้เลย วุฒิทุกข์เนาะอาเตยเอาอะไรเลยส่วนที่ว่าดีโลใหญ่ว่าดีโลปงเจ็บตัวเลยแล้วปงเจ็บตัวเนี่ยขามาเนาะที่วุฒิทุกอย่างบูระอะไรอ่ะก็เอสวาชินี่เลยตัวเองน้องที่ว่าอาเตยเอาอะไรเนี่ยอาเตยเอาอะไรเนี่ยขามาที่วุฒิทุกอ่ะปงเจ็บตัวเลยที่โลอาที่โลชี้เนี่ยวุฒิทุกมาที่อันนี้อาเตยเอาอะไรเนี่ยปงเจ็บตัว ปมเยอะตัวเลยส่วนที่วุฒิทุกอย่างบูระอะไรอย่างก็ที่อันนี้ที่อ่ะเอสวาชีเลยปมเยอะตัวเลยหาเรียลเราที่มาชีเลยปมเยอะตัวเลยหาเรียลเอสวาชีเลยไอ้เราไอ้กามาเนาะดูว่าบูรุษชามเลยส่วนที่เราไปเชื่อชามเลยอีโอชามเลยอีอัตตาสตริงเจ็ดวันละวันสตริงก้าเราบูรุษชามเลยส่วนไอ้ปมเยอะตัวเลยอะไรอย่างเนี้ยบูระอะไรอย่างเนี้ยชูอะไรอย่างนี้สตริงอย่างเนี้ย ไอ้สุริยาโนมาไอ้สุริยาโนมาบางอุตสาหะเนี่ยสุริยาปีเตอร์เอาเลยอาจารย์เนี่ยไหมสุริยาสวาชีลาเลยที่รูปปั้นเยอะตัวนี้มาสุริยาสิบชีลาเลยแล้วสุริยาไอ้ที่พิลาเนี่ยสุริยาเนี่ยสุริยาเนี่ยชูไอ้เราจะบอกชี้อะโมจูลาเรจิตรีดูเขาเลยชี้อะโมจูลาเรจิตรีอะชี้อะมาเลยสุริยาไอ้มาเตอร์เอาอะไรเด็ดเนาะสุริยาโกมา ไอ้ที่บอกอะไรสตรีเนี่ยซาล่ะแต่ส่วนชี้อะโมจูล่าส่อเรจิติดีสวายาล่ะเพื่อเด็กไอ้เราไอ้ที่ชี้อะโมจูล่าส่อเรจิติดีเนี่ยอยู่ในนั้นโมจูล่าเรจิติเนี่ยบางกว่าในส่วนนี้รู้จักนั้นโมจูล่าเรจิติเนี่ยที่เอเรียชี้เนี่ยเอเรียชี้เนี่ยว่าไอ้เอเรียออกมาอาเตยเอาอะไรเนี่ยอาเตยเอาอะไรส่วนนี้ที่เอเรียมาปงเบียวว่าเนี่ยปงเบียวว่าเนี่ยปงเบียวว่านี่ก็ปูบิปูเองว่าไอ้สุวาตุเนาะไอ้สุวาตุ
မူလရှိတဲ့အလျားကနေပြီးတော့မှဆွဲလိုက်တဲ့အားကြောင့်မလို့သူကပြောင်းသွားတယ်ပြောင်းသွားတယ်ဆိုရင်အဲ့လာကြောင့်ဖြစ်ပေါ်လာတဲ့နော်ဒီ straight ကိုတွက်ရမယ်အဲ့တော့ straight ကိုတွက်ရမယ်ဆိုတော့ဒီလိုမူလရှိတာကနေပြီးတော့မူလရှိတဲ့အချောင်းသူကနေပြီးဒီလိုအားသက်ရောက်လိုက်တဲ့ဆိုနော်ဒီက h ဘာပို့ဝင်သွားတယ်ဆိုပါလို့မူလရှိတာ air ရှိနေတယ်ဆိုပါလို့အဲ့တော့အဲ့ဘာဖြစ်ပေါ်လာတဲ့ swing ဒီ h ကို air နဲ့စားမယ်နောက်ကဒီကအရာဥဒ္ဒမြင် area a ရှိတယ်ဆိုပါလို့နော်အဲ့ဘာဆိုရင်ဖြစ်ပေါ်လာတဲ့ stress ကအဲ့ဒီနော် force ကမှ area နဲ့စားတယ်ပြီးတော့မှအဲ့ဒီနော် strain နဲ့ swing နဲ့အချိုးကြတော့ဘယ်လိုခေါ်မလဲဘာနဲ့တွက်လို့ရလဲ e ပါလဲဆိုရင် f ကို e နဲ့စားတယ်ဒါကဘာလဲဆိုရင် modular rigidity လို့ခေါ်တယ်ဒါကြတော့ g က shear modular rigidity လို့ခေါ်တယ်အဲ့အဲ့ကွာတစ်ခုကွာလာပါလို့ဆိုတော့ရိုးရိုးတန်းတန်း modular rigidity ကဒီရောင်ကြီးကိုအားပေးလိုက်တဲ့ဆံပါဆိုရင်မူလရှိနေတဲ့ air ကနေပြီး h ဆိုတဲ့အရာကနော်ကျုပ်ဝင်သွားတယ်ကျုပ်ဝင်သွားတယ်ဆိုရင်အဲ့ဒီက h ကို air နဲ့စားရင်အဲ့မှာ strain ရတယ်ထို့အတူပဲတက်ရောက်လိုက်တဲ့အားတော့ပါနော်ဒီခံထားတဲ့ area နဲ့စားတဲ့အခါမှာဆိုရင် stress f ဆိုတာရတယ်အဲ့တော့အဲ့ဒီ stress ပုံမှာ strain နဲ့စားရင် modular rigidity ရတယ်ရှင်းရကြတော့ဒီလိုရှိနေတဲ့ဟာကိုပုံပြောင်းဒီလိုလာပုံပြောင်းလိုက်တာပုံပြောင်းလိုက်လို့ဆိုရင်ဒီမှာ h ဆိုတာပြောင်းသွားတယ်အဲ့တော့ h နဲ့ air နဲ့အချိုးစီ strain ဖြစ်တယ်အဲ့တော့မှအဲ့လိုနော်ပုံပြောင်းသွားတဲ့အတွက်ဖြစ်ပေါ်လာတဲ့ stress က stress လည်းရှိတယ်အဲ့တော့အဲ့ stress ကိုမှ strain နဲ့စာရင်ဒါ shear modular rigidity လို့ခေါ်တယ်အဲ့တော့နှစ်ခုရှိနေတယ်အဲ့တော့အဲ့ shear modular rigidity ရဲ့တန်ဖိုးသည်နော် equation ရဘာနဲ့ညီရမလဲဆိုရင်အဲ့ဒီရိုးရိုး modular rigidity ရဲ့ point ကိုနဲ့ညီတယ်ဒါ shear modular rigidity နဲ့ရိုးရိုး modular rigidity နဲ့ဘလို့နော်ဆက်ဆက်လဲဆိုတာကိုဒီ equation နဲ့တွက်လို့ရတယ်အဲ့ရိုးရိုးmodular rigidity ကိုတာမို့ pi ကိုလည်းမျောလိုက်ရင်ဒါ shear modular rigidity ကိုရမှာဖြစ်တယ်အဲ့တော့ဒါကိုပုံစံအောင်မူတည်ပြောမှာနော်ဒီမှာ steel ဆိုပါဆို steel ရဲ့ modular rigidity ကဘယ်လောက်ရှိလဲဆိုရင်200,000 megapascal ရှိတယ် steel ရဲ့ modular rigidity 200,000မဂါပါစကယ်ရှိတယ်အဲ့တော့အဲ့အားရဲ့ shear module 3ရဲ့ shear modular rigidity ကိုရှာမယ်ဆိုရင်ဘယ်လိုရှာမလဲဆိုရင် 0.4 times e ဟော 0.4 times 200,000 0.4 times 200,000 ဆိုရင် 80,000 မဂါပါစကယ်ဆိုတာရမယ်ဒါပါလေ3ရဲ့နော် shear modular rigidity ကိုတွက်တဲ့နည်းပဲဖြစ်တယ်အဲ့တော့အဲ့ဒီ shear modular က rigidity ကြောင့်မလို့လည်းပဲเนาะအဲ့မှာ poisson ratio နဲ့လည်းဆက်ဆံမှုရှိတယ် poisson ratio ကတော့ခုနပြောတယ်ပဲ lateral force နဲ့เนาะ axial force နဲ့အချိုးအဲ့ဒါ poisson ratio ဖြစ်တယ်အဲ့တော့အဲ့ဒီ shear modular က rigidity ကလည်းပဲဒီ poisson ratio ရဲ့ modular ရဲ့ rigidity တွေကဘယ်လိုဆက်ဆံနေဆိုရင် e / by 2 multiply 1 plus v v ရပါလို့ poisson ratiopoisson ratio ကတော့နော်ကန်လပြအားနဲ့နော်ဒီထောင်းလိုက်ကြတဲ့အားအဲ့ရချိုးတာ poisson ratio လို့ခေါ်တယ်ကန်လပြဓာတ်အားနဲ့ထောင်းလိုက်ပြန်ရတဲ့အချိုးဟာနော် poisson ratio လို့ခေါ်တယ်ခုနကနော်အတိပ္ပယ်ဖော်ပြပြီးပြီအဲ့တော့အဲ့ poisson ratio နဲ့နော်ငါ shear poisson ratio ရဲ့နော် shear modular rigidity ရဲ့ရိုးရိုး modular rigidity ဆိုရင်ဒီ equation နဲ့ဆက်ဆံနေတာဖြစ်တယ်ဒါကဘာလဲဆိုရင်နော် poisson ratio နဲ့ shear modular rigidity modular rigidity နဲ့ဆက်ဆံနေတဲ့အကြောင်းနော် equation ဖြစ်တယ်ဒါကြောင့်မလို့poisson ratio ပေးထားမယ်เนาะ modular rigidity ပေးထားရင်လည်းပဲ shear modular or rigidity ကိုတွက်လို့ရတာဖြစ်တယ်ဒါကဘာလဲဆိုရင်တော့ဒီဆက်ဆက်နေတဲ့အကြောင်းလေးဟိုဒါဖော်ပြထားဖြစ်တယ်เนาะအခုလက်ရှိကဘာပြောလဲဆိုတော့ shear force အကြောင်းပြောတယ် shear force နဲ့เนาะ shear modular rigidity တောင်ရှင်းပြတယ်နော် shear modular rigidity နဲ့ရိုးရိုး modular rigidity နဲ့ဘယ်လိုဆက်ဆက်လဲဆိုတာပေါ်ပြတယ်။နော် shear modular rigidity ရဲ့ modular rigidity ရဲ့နော် poisson ratio ရဲ့ဆက်ဆက်မှုကိုငါရှင်းပြလာဖြစ်တယ်။
So this is the relationship between the modular rigidity, shear modular rigidity and the Poisson ratio. Now, now I'm going to put the both of the program. Anyway, no, the machine to create in the vibration mounting. Machine. In the vibrating mounting, so that set the yard, no, don't cut it. I don't cut out sanction board, no, tie it, no, the do. Giria, what it are, but let's say, in the vibrating mounting, no, call it. You know, any mounting about the rubber pong and it, my setting body, don't know who they are, setting body of mounting about, so he said, oh, my rubber, don't need tie it, and a rubber, don't ya, setting a don't have wood, what so you are. Hello, secretary, who, yet don't have woods. So you that the rubber bed. Now, I rubber bed up below a diner she does with a screw gum she did. Two hundred by 100 millimeter she did. DNR 200. Now, do you got a two? A two yellow block she does with 10 millimeter she did. รับไปเลยสิรับไปแปะรับไปก็ส่วนตัวนี้ไป20ไป10มิลลิมีเตอร์สว่าชื่อเลยล่ะဖြစ်တယ်အဲ့တော့အဲ့ဒီဘာနဲ့ပတ်သက်လို့เนาะအဲ့ဒီမှာဟော်ဇန်နယ်ဖို့စ်ကိုပေးနေတယ်ဒီရှိတဲ့ဒီရှီယာဆွဲပေါ်မှာပေါ့ဆိုရင်ဒီဟော်ဇန်နယ်ဖို့စ်ကိုပေးနေတယ်အပေးနေတဲ့ဟော်ဇန်နယ်ဖို့စ်ကဆီယံရွက်ညူတာရှိတယ်ဒါဟော်ဇန်နယ်ဖို့စ် ဒီရှီယာဆွဲကိုပေးနေတာကဟော်ဒစနာ4စီဆီယာရွန်ယူတာရှိနေတယ်။အဲဆီယာရွန်ယူတာရှိနေတဲ့အတွက်ဒီဘာအခါအားမလဲဆိုရင်ရှီယာဒီဖော်မေးရှင်းကိုရှာရမယ်။နောက်တစ်ခါเนาะအဲ့ဒီမှာเนาะရှီယာဒီဖော်မေးရှင်းကိုရှာရမယ်။အဲ့ဒီမှာ ရှီယာဒီဖော်မေးရှင်းကိုရှာရမယ်။အဲ့ဒီမှာမော်ဂျူလာရီဂျစ်တီရတော့ဝါဝိုင်ဖိုင်မီဂါပါစကယ်။ဒါပါလေဆိုရင်ရိုဂျူလာရီဂျစ်တီပေးထားတာ။ဒါဆက်စပ်ရေးမှာတို့ကဘယ်လိုရှာမလဲဆိုရင်အဲ့ဒီเนาะဘယ်လောက်ဒီဖော်မေးရှင်းတွေ့မယ်။ဒီဖော်မေးရှင်းတွေ့မယ်ဆိုရင်ဆက်စပ်ရေးကဘယ်တော့မှတယောက်တဲ့ force ဖို့ဆိုတာအေရီယာနဲ့စားမယ်အဲ့တော့ force ကဒီလိုသွားနေတဲ့ force ကြီးဆင်ရွဲ့ညူတန်ရှိနေတယ်အေရီယာရောက်ဒီအေရီယာနဲ့ဒီညက်ညက်ပြင်းတဲ့အချို့မြောက်ဒီဟာအတွက်မှာ ၄ ဘိုင်2ဟန်ဒရက်ဒီအေရီယာနဲ့စားလိုက်စားလိုက်တဲ့အခါမှာဆိုရင်အဲ့မှာရှိတဲ့เนาะဖြစ်ပေါ်လာတဲ့ stress ကြီး ဘိုင်2.5မီဂါပါစကယ်ရလာပြီအဲ့တော့ GO ပေးထားတယ်ရှီယာဒီဘောပြင်ပေးထားတယ်အဲ့ရှီယာဒီဘောမင်းကြီးကြီးရပါတယ်ဆိုရင်တက်ရောက်လာတဲ့ရှီယာဖို့စ်ကမှနော်ဖြစ်ပေါ်လာတဲ့ အဲ့တော့ဘိုင်2.5ကို1.5မှာစာရင်ဘိုင်2.5ကိုရမှာဖြစ်တယ်။အရှီယာဒီဘောမရှင်ကဘိုင်2.5ဒါစထရင်းကိုတွက်လို့ရတယ်။အဲစထရင်းတွက်လို့ရပြီးတော့မှနော်အဲ့ဒီမှာစထရင်းကဗာနဲ့ညီတဲ့ဆိုရင်ဒီဖော်မေးရှင်းဖြစ်တဲ့H ကိုမူလအလျားအနေနဲ့စားလာတဲ့ညီတယ်။အဲ့တော့H ကိုတွက်ချင်တဲ့ဆိုရင် E နဲ့A နဲ့မျှောက်မယ်။E ကဘိုင်2.5မူလရှိတဲ့အလျားအပြောက်ရှိတဲ့ဆိုရင်နော်မူလရှိတာ10mmရှိနေတယ်
အဲ့တော့အဲ့ shear force ကဘာအတွက်အရေးကြီးလဲဆိုတော့ဒီ shaft တွေလဲပတ်နေတာ။ညသွားပြင်ဒီက engine shaft တွေအားဖြင့်လဲပတ်နေတယ်။လဲပတ်နေတဲ့ shaft shaft တွေကအများအားလိန်ရင်းခံနေရတယ်။သူ့မှာဆိုရင် shear force တက်ရောက်နေတာဖြစ်တယ်။အော်ဒီ shift အားတိတ်ကောဘယ်လိုရှိလဲဒီအားတစ်ခုကိုဒီမှာနော် motor မှာ motor တစ်ခုရဲ့ shaft တစ်ခုကိုဆက်ထားရဲဆိုပါစို့။ motor ကနေပြီးတော့ပန့်ကိုဆက်ထားရဲဆိုတော့အဲ့ motor နဲ့ပန့်နေရ motor ကလဲဖို့လို့ပဲပန့်ကလည်းစန့်ကျင်နေတယ်။အဲ့တော့ဒီ shaft ကလိန်ရင်းခံနေရတာဖြစ်တယ်။ twist ဖြစ်နေတယ်။ဒါကြောင့်မလို့တို့ရဲ့ဒီ shaft ရဲ့ diameter ကဒီရှိတယ်အဲ့ဒီမှာเนาะတက်ရောက်လာတဲ့အားတွေအရှိရှိတဲ့ဆိုရင်ဒီ target ချင်းတွေကလဲလေးစေးတဲ့အား top ဆိုတာရှိတယ်အဲ့လိုဒီ shaft ဒီကပြန်ပြီးလဲတဲ့အား top ဆိုတာဒါလိန်ကောင်လိန်ကောင်ဖြစ်เนาะဖြစ်နေတယ်ရမလို့ဒါကဘာလဲဆိုရင် torsional stress လို့ခေါ်တယ်ဒီရောက်လူတွေအရဆိုရင် torsional stress နဲ့ခံရတယ်အဲ့တော့အဲ့ torsional stress ကြတော့လဲတို့ဘယ်လိုတွက်လို့ရလဲအဲ့ဒီမှာတွက်တွေ့ရတဲ့ torsional stress ကို F ကတော့ဘယ်လိုတွက်လို့ရလဲဆိုရင်ဒီ F torsional stress ကနော် F ရှိမယ် FFS အဲ့တော့torsional stress က T rotational ဖြစ်တဲ့နော် T ရှိမယ်ပြီးတော့မှ R ရှိမယ်ပြီးတော့ J နဲ့စားမယ်အဲ့တော့အဲ့ဒီမှာသတ်မှတ်ထားတာကဘာလဲဆိုတော့ R ဆိုတာဒါ radius သူ့ရဲ့နော်အချင်းဝက် T ကြတော့ဘာလဲဆိုရင်နော်ပေးလိုက်တဲ့ torque FS ကဖြစ်ပေါ်လာတဲ့နော်shear stress j ရတော့ဘာလဲဆိုရင်polar moment of inertia လို့ခေါ်တယ်။အဲအဲ့ဒီမှာ shear တန်ဖိုးတွေကိုကြည့်မယ်ဆိုရင် tr dot အနောက် r က radius of the cylinder အဲ j j ကဘာလဲဆိုရင်ပူလာမိုးမဲအောင်အင်နာရှာအဲ့ဒီမှာတော့အာဘာနဲ့ညီလဲဆိုရင်ဒီမှာဖြစ်တဲ့ဒိုင်မီတာကို2နဲ့စားနိုင်ညီတယ်ဒါကဘာလဲဆိုရင် torsional stress နဲ့နော်တွက်တို့ရတဲ့ညီများချင်းအဲ့တော့အဲ့ဒီ fs ကတော့ maximum torsional shear stressmaximum torsional shear stress လို့ခေါ်တယ်အဲ့တော့အဲ့ဒီမှာဖြစ်ပေါ်လာတဲ့เนาะ torsional shear stress တွေ torque radius ကပူလာမမဲ့ရော inertia ရာဒီ equation နဲ့ဆက်ဆံတယ်ဒါပါလေ shaft တွေလဲပတ်နေတဲ့ခါမှာဆိုရင်ဒီညီမချင်းကိုအသုံးပြုတာဖြစ်တယ်အဲ့တော့အဲ့ဒီမှာเนาะဖြစ်ပေါ်လာတဲ့ shaft ကြောင့်မလို့အဲ့လိုလဲရမလို့ဘလောက်เนาะလဲွားလေtorsional shear swing လို့တွက်လို့ရတယ် torsional shear swing ကတော့ e တွက်လို့ရတယ် e ရပါလေ torsional shear swing အဲ့တော့ဒီ shaft ကလေွားတဲ့ angle shaft ကလေွားတဲ့ angle block angle လေွားသလဲဟောအဲ့လေွားတဲ့ angle က twist angle လို့ခေါ်တယ်ဒီလား twist angleအဲ့တော့အဲ့ဒီ twist angle ကိုမှ radius နဲ့မြောက်ရှက်ကအရှိအဲက length of the shaft ရှက်ကအရှိအဲရှိတယ်ဆိုပါစို့အဲက length of the shaft အဲ့တော့အဲ့ဒီမှာရှိတယ်နော် twist angle ရဲ့ radius ကိုမြောက်ပြီးတော့မှ length of the shaft နဲ့စာရင်အဲ့မှာ torsional shear strain ကိုကြားမှာဖြစ်တယ်ဒါကဘာလို့ဆိုရင် torsional shear strain နဲ့ torsional shear strainဘလို့ဆက်ဆက်နေတယ်အဲ့တော့ torsional shear strain ကိုလည်းပဲเนาะအဲ့ဒီမှာမှဖြစ်ပေါ်လာတဲ့ဒီလေွားတဲ့ twist angle လေွားတဲ့ twist angle ကြတော့ဘလို့တွက်လို့ရလဲဆိုရင်အဲ့ဒီမှာတွက်လို့ရတဲ့ torque ရဲ့နောက်တစ်ခါเนาะသူ့ရဲ့ shaft ရဲ့အလျားအဲမြောက်မယ်ပြီးတော့မှเนาะ
我哋話斜視嘅，布拉姆咩嘢那斜嘢，老家，哦 ，modular or rigidity， 斜斜 modular rigidity 嘅啥嚟嘅水，應該啲大家，大家水大實質冇嘅事嘅，係咯，啲斜啲股啊，台灣嘅卡巴水嘅，多斜嘅，多瑞利亞斜嘅，喏，老土啊，把啲布拉姆咩嘢那斜斜嘅，那斜 maximum 多斜嘅斜水出嚟個轉路嘢嘅，誒，拖住呗，喏，不老。เนาะเอ็งเกเลวาเดเลวาดิชะกะเลวาเดทาวเลวาเดทาวเยตัวเรดิยัสเกเอดิอีควอชั่นเนตัวละဆိုရင်တော်ရှင်เนซีอาสตรีงကိုတွတ်လို့ရတာဖြစ်တယ်နောက်တစ်ခါဘလောက်เอ็งเกเลวาเดဆိုတာတွတ်ပို့ကြတော့တော့ရဲ့เนาะသူ့ရဲ့မူလရှက်ကဲ့အရှိရဲ့နောက်ကပိုလာမဲမဲရောအင်နာရှာရဲ့เนาะซีอาမော်ဂျူလာရီဂျစ်တီရဲ့အဲ့အီကွေးရှင်းတွေထည့်ပြီးတွတ်လိုက်ရင်လိုအပ်တဲ့เอ็งเกတွစ်ဖြစ်တာတွေဘာတွေကိုတွတ်လို့ရတာဖြစ်တယ်ဒါကြောင့်ဒီအီကွေးရှင်းတွေကဘာလဲဆိုရင်เนาะဒီရှက်ကိုဆက်ဆံထားတဲ့အခါမှာဆိုရင်ဒီเนาะရှက်ကဒီလိုတော့ဒီဝန်နေလေအားတွေတော့တော့တွေတက်ရောက်နေတယ်တက်ရောက်နေတဲ့ခါမှာဆိုရင်ဘလောက်နော်တော်ရှင်နေရှီယာဆွေဖြစ်တယ်အဲ့ဒါကိုတွေ့လို့ရတယ်ဒီအကွေးရှင်းကပါလဲဆိုရင်ဘလောက်တော်ရှင်နေရှီယာဆွေတွေဖြစ်ပေါ်လာတယ်တော့ပေးထားတယ်ရေဒီယပေးထားတယ်နောက်ကပိုလာမိုးမဲရောအင်နာရှာဒါပစ္စည်းအမျိုးအစားပေါ်မူတွေကွဲပြားရှိတယ်အဲ့ရနေပြီးတော့မှဘလောက်ကလည်းမက်ဆီမမ်တော်ရှင်နေရှီယာဆွေကိုတွေ့လို့ရတယ်ထို့တူလည်းအဲ့လိုဖြစ်ပေါ်လာတဲ့ရှီယာဆွေကိုတွေ့လို့ရတယ်အဲ့ကဲဘလောက်လိန်သွားတယ်ဆိုတာကိုဒီညီမချင်းနဲ့တွေ့လို့ရတာဖြစ်ဒါကပါလဲဆိုရင်တော့လေပတ်နေတဲ့ရှက်နေတဲ့ပတ်သက်လို့ပြီးတော့တွက်ချက်တဲ့เนาะရှီယာဆွဲတွက်ချက်တဲ့ညီညာချင်းဖြစ်တယ အဲ့တော့ဒီခုကပါလဲဆိုရင်လေပတ်နေတဲ့လူရှက်နေတဲ့ပတ်သက်လို့တော့ဒီညီမချင်းတွေနဲ့ထားပြီးတော့တွေ့တယ်မက်ဆီမတော်ရှင်နေရှီယာစထရက်တို့နော် twist angle တို့တွေ့တဲ့ညီမချင်းတွေဖြစ်တယ်တော့ပုံစံတစ်ပုံတွေ့မယ်ဆိုရင်အဲ့တော့ဂျေတာဘူးကတော့ဘယ်လိုတွေ့လဲအဲ့ဒီမှာတော့ခုနပြောတဲ့နော်ခြေတောင်ကိုရှာမယ်ဆိုရင်ခြေရတောင်ဘုရားနော်ခြေတောင်ဘုရားဒီပိုင်ဒီဖို့ပိုင်တတိတူနဲ့ညီတယ်အော်ခြေရကုလပြောခဲ့တဲ့အတိုင်းပဲခြေရတောင်ဘုရားဆိုရင်ပိုလာမိုးမဲရောအင်နာရှာနော်အဲ့ဒါအဲ့ရနေပြောမှအဲ့ပိုလာမိုးမဲရောအင်နာရှာကိုနော်ဘယ်လိုရှာအောင်လဲဆိုရင်အဲ့မှာပိုင်ဒီဖို့ပိုင်တတိတူဆိုတဲ့ညီညာချင်းနဲ့နော်ခြေတောင်ဘုရားရှာလာဖြစ်တယ်တော့ပူလာမိုးမဲအောင်အင်နာရှာဂျီယာပိုင်ဒီဖို့ပိုင်တတိတူနဲ့နော်ကြီးတယ်အဲ့ပုံစံပို့ပြမယ်ဆိုရင်ပေါရမယ်တော်ရှင်နဲ့ဆီယာဆွဲကိုရှာရမယ်အဲ့ဒီမှာနော်ရှက်ကဖြစ်ပြီးမီလီမီတာတိုင်းအမီတာရှိတယ်ချာတာမီယာဖြစ်ပြီးမီလီမီတာရှိတယ်သူရဲ့တော့ဝါးပါလဲဖောက်ရတဲ့ညူတာမီတာရှိတယ်တော့ရှင်နဲ့ရှီယာဆွဲရှာမယ်တော့ရှင်နဲ့ရှီယာဆွဲကိုရှာမယ်ဆိုတော့တော်ရှင်ရဲ့ရှီယာဆွဲက FFS တော်ရှင်ရဲ့ရှီယာဆွဲသူကဘာနဲ့ကျော် TR ကိုဂျေနဲ့စားမယ်ဟိုတော့တည်လေတော့ဒါမီတာတည်ဆိုရင်တော့ဒါရေဒီယပ်ဆိုဒါမီတာနှိမ့်နဲ့စားရင်တော့ဒါမီတာရမယ်နောက်ပြီးဂျေတာမို့ရှာမယ်ဂျေတာမို့ရှာမယ်ဆက်ဆိုင်ဂျေရှာမယ်ပိုင်ဒီ4ပိုင်း32 equation နဲ့ထည့်လိုက်တော့ပိုင်က 3.14 ပါစစ်ဒါမီတာ50 mm ဆိုတော့50 power 4
32 เออ 32 ဆိုရင်ခြေတံပိုးရမယ် ခြေတံပိုးကပါလဲဆိုရင် เนาะ 613 by 6 into 10 power 3 mm force ဆိုရမယ် ဒါခြေတံပိုး ရရတဲ့ခြေတံပိုးကြမှာနောက်ကအားရှာမယ်အားကြတော့ပါလဲဆိုရင် d by 2 ဒီက 50 ရှိတယ်ဆိုရင် r 2 နဲ့စားရမယ်ဆိုရင် 25 ဆိုရရမယ်အတော့တော့ 1400 newton-meter ပေးတယ်ဘက်တော်ချင်တဲ့ shear stress fs f ကိုတွက်လိုက်မယ်ဆိုရင် တော့တာဘိုးက 1400 100 နောက်က r တာဘိုးက 25 ခြေတံဘိုးက 3.6 into 10 power 3 ဒါရှာလိုက် fs ရဲ့တာဘိုးရမယ် fs က 57 megapascal ရမယ်ဒါပဲဆိုရင်တော့ရှင်တဲ့ shear stress ကိုအဲ့ဒီပုံစံနဲ့တွက်လို့ရတာဖြစ်တယ်တကယ်လို့အဲ့ဒီ area ကတကယ်လို့ shock က hollow shock ဖြစ်နေတယ်ဆိုပါလို့ hollow shock ဖြစ်တယ်ဆိုရင်ဒီ hollow shock ကိုလည်းပဲ hollow shock ရဲ့ equation ကဒီမှာ hollow shock ရှိတယ်ဆိုရင်ဒီမှာ ပထမ area နှစ်ခုရှိတယ်။ ဒီကောင်က အထဲမှာရှိတဲ့ area DI ဒါအပြင်မှာရှိတဲ့ เนาะ diameter DO အဲ့တော့ j ရ pi d 4 by 32 ဆိုရဲ equation hollow ဖြစ်ခဲ့နေပဲအဲ့ j ရဘယ်လိုရှာမလဲဆိုရင်အဲ့မှာကျတော့ pi outside diameter d power 4 minus inside diameter d di power 4 do power 4 divide by di power 4 divide by 32 ဆိုရဲညီများခြင်းနဲ့တွက်တယ်ဒါပါလဲဆိုရင်เนาะအဲ့လို hollow shape ဆိုရင်အဲ့ညီများခြင်းနဲ့တွက်တယ်အဲ့တော့အဲ့ဒါနေရာမှာခုနကဟောလို့ရှာပေးထားရင်လည်း outside diameter နဲ့ inside diameter ကိုအစားထည့်ယခုတွက်တဲ့နေရာပြန်တွက်လိုက်တယ်ဆိုရင်เนาะဒီ shear force အဲ့ဒီမှာဆိုရင်เนาะဒီဟာနဲ့ပတ်သက်လို့လိုအပ်တဲ့เนาะတွက်ချက်မှု d တိုင်း ပဲเนาะ check က hollow shape ဖြစ်ခဲ့တယ်ဆိုရင်เนาะဒီ equation နဲ့ပြန်အစားထည့်လိုက်ဒီမှာရိုးရိုးတန်းက sorry shear ဆိုရင် pi d 4 by 32 hollow shape ဖြစ်ရင်เนาะ do power 4 minus di power 4 divide by 32 เนาะအဲ့ဒါနဲ့စားထည့်ရမယ်ပြီးတော့ multiply pi နဲ့မြောက်မယ် ပုံစံပြတ်မယ်ဆိုရင်အဲ့ဒီခါမှာเนาะအန်ဂယ်ကိုတွက်ဖို့ရှာရမယ်တော့က1400 ဖုံးရွဲ့ယူတာမီတာတော့ဒီရှက်တစ်ခုက1400ဖုံးရွဲ့ယူတာမီတာဆိုတော့เนาะအားပေးထားတယ်နောက်တစ်ခုကအဲ့ဒါနဲ့ပတ်သက်တဲ့ဂျေတာဘိုး 3.6 into 10 power 3 เนาะဒီပုံစံတိုင်းမှာဟိုပြန်ပြီးရဖားလို့ရတာအဲ့ဒါရှိမယ်နောက်ရှက်ခဲ့เนาะ length ဒီရှက်ကဘလောက်ရှိလဲဆိုလက်ဒီမှာဒီရှက်တစ်ခုရှိတယ်ဆိုပါလို့ဒီရှက်ခဲ့အလျားဒါဒီနောက်ရှက်အလျားကဘလောက်ပေးထားလဲဆိုရင် 1530 mm ရှိတယ် တော့တရရှိရဲ့ဂျေရှိရဲ့အဲရရှိရဲ့အဲ့ဒါပေးထားမယ်နောက်တစ်ခါအဲ့လိုဖြစ်ခဲ့တဲ့เนาะ shear modular rigidity shear modular rigidity ကဘာလဲဆိုရင် 80,000 ရှိတယ်ဆိုပါလို့เนาะ shear modular rigidity ပေါ့ speed 80,000 အဲ့ဒါဆိုရင်တို့ကအဲ့ shear ကိုเนาะ shear modular rigidity 80,000 ရှိတယ်အလျားက 1530 mm ရှိတယ် ด้วยเนาะชียาปูรามโนมายออินเตอร์ชาเอ้อ131/6 into 10^3ရှိတယ်အဲ့မှာတော့က1400ဖုံးရတဲ့ယူတာမီတာနဲ့ဒီဟာကိုလှဲ့နေတယ်ဒါအောင်မှာဒီတော့နဲ့လှဲ့ကြဒီဟာဒီအရှက်ကနေဒီဖိုးစက်ပေးပြီးတော့လှဲ့နေတယ်လှဲ့နေအတောက်ကလိန်သွားမယ် အဲ့လိန်သွားတဲ့တောင်းကိုရှာရမယ်အဲ့လိန်သွားတဲ့တောင်ဘယ်လိုလိန်သွားမလဲဆိုရင်အင်ဂယ်သီတာကိုရှာရမယ်အဲ့တော့အင်ဂယ်သီတာရှာမယ်ဆိုတော့ဒီ equation က theta equal to d l by jg
ตอเยชักเกอเลียเยนอกกาปูลาแมแมออินดาเซียชัดต้นเนี่ยชัดอเลียเนี่ยเหมี่ยวดาวปูลาแมแมออินดาเซียเนี่ยเสียหมดอยู่แล้วดิจิตีเนี่ยซาไลเอราซุยเอ็งเกตีลายามเนาะตอว่าเอริมา 153 ตัวจีดาโมจีดาโมတော့အေးသေးပါဦးဆက်အဲ့ပါဆိုရင်အင်ဂယ်တီလာရတယ်ရတဲ့အင်ဂယ်တီလာကရေဒီယန်နဲ့ရတယ်ဒီကနေ့မရဘူးဒီလိုတွက်လိုက်ရင်ရေဒီယန်နဲ့တွက်တယ်အဲ့တော့ เอาเรเดียลดีกรีเปล่าเมื่อสมัยหันด้วยเอ็นจิเนียร์เปล่าเมื่อไปเนี่ยซ้ำเมื่อไปซีโร่โฟร์ทรีซิสโฟร์หันด้วยเอ็นจิเนียร์เปล่าพี่รู้มาไปเนี่ยซ้ำเมื่อเอลูซ่าวิ่งไปเลยเด็กขามาสมัยดีอะทำว่าเปล่าใช่ 2/5 in this problem now we can talk about the torsional shear stress we had to calculate in this case our polar moment in our j can be calculated by equation pi d 4 by 32. This is for the solid shell. If the shell is hollow, we use this formula. In this case, the DO is outside diameter, DI is inside diameter. So the J equal pi d 0 DO power 4 minus DI power 4 divided by 32. This equation we can utilize. So in this case, polar, the shear stress, torsional shear stress, Fs is equal to TR by J. In this case, T is a torque, I is a radius, or the shear, J is a polar moment of inertia. This is the way we calculate it. So in this case, we have to calculate the torsional shear stress. Shear diameter is 15 millimeter. Torque is 1,400 newton meter. So in this case, torsional shear stress, we write down the equation. Fs is dr by j. So in this case, j have to be calculated. J is pi d 4 by 32. So in this case, the diameter is 50 kelvin. So we substitute here. 13 by 6 into 10 power 3 millimeter 4. And also the radius is equal to diameter by 2, so 50 by 2, you got a 25 millimeter. Then we substitute this equation. This will be the torsional shear stress. So T is 1,400. Radius R is a 25 divided by the J. J is a 6131 into 10 power 3, so you got 57 megapascal. So this is the way we calculate the torsional shear stress. In the meantime, this shear is a rotated. In this case, we have to calculate the twist angle. So in this case, this shear got a length. Length is a 1530 millimeter. And also the polar moment of inertia J is a 613 by 6 into 10 power 3. It's been rotated by the torque is a 1400 newton meter. In this case, the shear modulus of C is 80,000 is given. So we have to calculate the twist angle theta. So twist angle theta can be written as an equation TL by JG. So T is equal to the polar moment of torque is given at 1,400, we substitute. Length of the shear is 1530, we substitute here. J is a polar moment of inertia, 613 by 6 into 10 power 3. G is a, this is a modular rigidity of 80,000 kelvin. So we substitute calculate, you got a 0.04364 radian we got. So this is a radian, so we have to convert it to the degree. So the multiply 180 divided by 3.1416, we got a degree. So the today lesson is that we have calculated shear stress and also torsional shear stress. So shear stress and torsional shear stress, we calculate. So today, the things are not shear stress, not torsional shear stress, not the thing are the LRD, the things are the same. Now, this is about bending moment and the shear force and bending moment. I don't know what it is. The aim of the yama, the top down the yama, อาร์ดิไปเอาနေကာမှာဆိုရင်เนาะအဲ့ဒီကာမှာလေွားတဲ့အားရှိမယ်အဲ့ဒီလေွားတဲ့အားကြောင့် bending moment ရှိတယ်နောက်က
ရှင်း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 ရှင